အားလုံးပဲမင်္ဂလာပါခင်ဗျာ Ruijie Reyee 3 minutes how to အစီအစဉ်လေးမှပြန်ပြီးတော့ကြိုဆိုပါရခင်ဗျာဒီဗီဒီယိုလေးမှာတော့ Reyee outdoor AP RG RB 6260G ကိုဘယ်လိုတက်ဆင်ရမလဲဆိုတော့အကြောင်းအရာလေးနဲ့မိတ်ဆက်ပေးမှာဖြစ်ပါတယ်ဒါတွေကတော့ package ထဲမှာပါလာတဲ့ပစ္စည်းလေးတွေဖြစ်ပါတယ် access point user lanyard ရေဆိုခံ connector screw လေးခုတန်ကွင်း2ခု brackets စတာတို့ပါဝင်ပါတယ်အခုကျွန်တော်မိတ်ဆွေတို့ကိုတိုင်မှာဘယ်လိုတက်ဆင်ရလဲဆိုတာကိုပြသပေးပါမယ်အစစ်တစ်အနေနဲ့ကျွန်တော်တို့တန်ကွင်းနှစ်ခုကိုသုံးပြီးတော့ bracket နဲ့တိုင်နဲ့ကိုတွဲချီရမှာဖြစ်ပါတယ်ဘယ်လိုလုပ်ရလဲဆိုတာကိုကျွန်တော်ပြပေးပါမယ်အစစ်နှစ်အနေနဲ့ကတော့ AB ကို bracket မှာတက်ဆင်ပေးရမှာဖြစ်ပါတယ်အဆင့်3အနေနဲ့ကတော့ AB ကို angle ချိန်ညှိပေးရမှာဖြစ်ပါတယ်ဘယ်လိုလုပ်ရလဲဆိုတာကိုကျွန်တော်ပြသပေးပါမယ်အဆင့်4အနေနဲ့ကတော့ကျွန်တော်တို့ရေဆိုခံ connector ကိုအသုံးပြုပြီးတော့ cable တက်ဆင်ရမှာဖြစ်ပါတယ်အသေးစိတ်ကြည့်လိုက်အောင်ကျေးဇူးပြုပြီးတော့ cable ကိုရေလုံးသေးချစေရန်အတွက်ရေဆိုခံတိတ်ကိုထပ်ပြီးတော့အသုံးပြုပေးပါ installation ပြီးပါပြီမိတ်ဆွေတို့အဆင်ပြေရလားနောက်ထပ်3မိနစ်ဗီဒီယိုတွေအတွက်လည်းကျွန်တော်တို့ကို Facebook page မှာ follow လုပ်ထားနိုင်ကြပါတယ်ကြည့်ရှုပေးသူအရောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာ